ဆရာမပြောပေးပါမယ်အဘာမင်းတင်ကရဲ့ကံပီယပညာရဲ့တစ်ခုဖြစ်ပါတယ်နောက်တစ်ခါကျတော့ရုံယုံကြည်ကြည်နဲ့လှုပ်ပါတကယ်ဆွမ်းပါတယ်အဲ့တော့ဝင်နှန်းဆိုရင်ရောဒီနေရာလှုပ်ရင်ဆရာမပတ်ဆိုင်ရပါမလားအဲရတာပေါ့ အဲ့တော့ဟိုလူကမုံဘိုးပေးတာဒီလူကမုံဘိုးပေးတာတွေဖြစ်လာနိုင်တယ်အလုံးမရှိတဲ့လူတွေနှလုံးထီတွေသုံးလုံးထီတွေထိုးတယ်ဆိုလို့ရှိရင်လည်းနှလုံးတွေသုံးလုံးတွေပေါက်လာနိုင်တယ်မုံဘိုးတွေလည်းရလာနိုင်တယ်ပေါ့နော်အဲ့တော့ဒီရေတရားလေးကိုရုံယုံကြည်ကြည်လုပ်ဖို့တောင်းဆိုပါတယ်ဒါကပါလဲဆိုတော့ဆရာမတသက်လုံးဆွဲမြဲပြီးလုပ်လာတဲ့ရေတရားပါဆရာမကိုယ်တိုင်တောင်မှပဲအဲ့ဒီရေတရားကိုယနေ့
ကိုကိုရိုင်းစေကုဘုပ္ပဆံလူအပ်တယ်လေးနော်အဲ့ရောတည်ရရလေးကိုလောက်ပါကျမတို့ဆိုရင်မြေပ္ပဆံလူတွေအတွက်လောက်ပါတယ်ဟောဘာလို့ ਆ မလဲမနမူးလေးလိုက်မျက်နာတက်လာသွားတိုင်းမဲမျက်နာတက်မဲဤတော့ရင်အိမ်ရှိကိုထွက်လာဝရဏာရှိတဲ့လူတွေကဝရဏာဘက်ကိုမျက်နာမူပါခုခေတ်ကတိုက်ခန်းတဲ့နေကြတာများပါတယ်အိမ်နဲ့နေတဲ့လူတွေကတော့ကိုယ်အိမ်ရှိလမ်းမအောင်မျက်နာမူလိုက်ပါဟုတ်ပြီနော်တိုက်
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ကြည့်ပါဦးဗီဒီယိုကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့
ဟိုချောက်ချက်တီးပါငွေတွေဝင်ခဲ့ငွေတွေဝင်ခဲ့ငွေတွေဝင်ခဲ့ဆိုပြီးလက်ခုတ်ချောက်ချက်တီးပါကျွန်မဆိုတခါတလေမိသွားတယ်မလုပ်ဖြစ်ဘူးမလုပ်ဖြစ်တဲ့နေ့ဆိုအဲ့ဒီကလင်းကားချောက်ရောင်းနဲ့ပြီးသွားရောလုပ်ဖြစ်တဲ့နေ့ဆိုအဲ့ဒီကတလာစီနဲ့ဟိုလူကလာကြော်ဒီလူကလာကြော်နဲ့အဲ့ဒါဆင်မရဲ့လက်တွေပေါ့နော်အဖမင်းနေငါရဲ့ရေတရားပါဒါကြောင့်မို့ဟိုယုံကြည်ခြင်းနဲ
ရဏအောင်မျက်နှာမူပါလက်ညိုးဆိုတာလက်ညိုးညွန်ရရေးဖြစ်စေမဟုတ်ဘူးလားဒါကြောင့်မို့လက်ညိုးနဲ့ပဲရေးပါပို့ပြီးဆွမ်းပါတယ်ဘယ်ဘက်လက်ဘွားမှာညာလက်ညိုးနဲ့ကာကြီးလို့ရေးပါအဇက်ကနေလည်းပြောမယ်ကာကြီးဆရာမဆိုအဲ့လိုလုပ်တာအဲသမီးလေးရခုနကသမီးလေးရအောက်ကနေသူအမြဲတမ်းလိုက်လုပ်တယ်ပြောမယ်နော်ရေရဆားလုပ်ပါပြီတေတီချာလေးလေးနဲ့လေးနားထောင်ပေးပါကာကြီးရှာပလက်မွေတွေဝင်ခဲ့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 ဆိုပြီးတော့လက်ခုပ်6ချက်တီးပါတကယ်ပတ်ဆိုင်ရတယ်အဲ့ဒီတစ်နှစ်လုံးကလက်မရွှင်ဘူးဆိုဆံမကိုကြိုက်တယ်လို့ပြောလက်ရွှင်လဲဆံမကိုမုံလေးပါလေးဝယ်ကြည့်ပေါ့နော်မမေ့နဲ့နော်နေ့တိုင်းလို့အဲ့တော့ဘယ်နှစ်ရက်လောက်အောင်မလဲလို့မရှိဘူးနေ့တိုင်းပတ်ဆိုင်ဝင်ခြင်းနေ့တိုင်းလောက်ပါခရီးထွက်တဲ့အချိန်ရလွှင်းရင်ပေါ့ပတ်စံမဝင်ခြင်းတော့မလုံနဲ့ဟာအရန်ပင်မနဲ့ပတ်စံရောဝင်နေဒါပေမဲ့လည်းပတ်စံနေဝင်အရန်အလုတ်လုတ်ကရမဟုတ်ဘူးလားလုတ်လုတ်လာလို့အရန်ပင်မလာပြီးနားကျင်နေဆိုရင်အဲ့ဒီမလုံနဲ့ပေါ့ပတ်စံမရဘူးပေါ့အဲ့တော့တာမန်ထပ်ပတ်စံပိုဝင်မယ်နှလုံးထီလေးပေါက်လိုက်မယ်တကယ်လို့နော်ဆမဒါကိုတုံးလာတာလေးတော်တော်လေးကြာပြီးအဲဆယ်စုနှစ်တစ်ခုဖြစ်လာပြီးအဘရဲ့ရေတရာဖြစ်တဲ့အရန်စွမ်းနဲ့တည်တည်ချာချာရုံကြီးကြီးလုတ်ပါကံညက်တဲ့နှစ်တရားဘီရင်ဆီယာမမလည်းရှိပါတယ်ဥထုစင်မှာပဲအဲ့တော့ဆီယာမကံညက်တဲ့နှစ်၄နှစ်တောင်ရှိရဲ့ကံညက်တဲ့နှစ်၄နှစ်ကိုဖြတ်တန်းလာတာအခုကံညက်တဲ့နှစ်ရဲ့နောက်ဆုံးနှစ်ပါပဲဒါပေမဲ့ဘာမှမဖြစ်ဘူးအားလုံးကခက်ခဲမရှိအဆင်ပြေတဲ့အများရန်ငွေချင်းနဲ့ပတ်တိုင်စိတ်မငြိရဘူးအဲ့တော့နေ့တိုင်းလုပ်ပါနော်နှလုံးတွေပေါက်လိုက်မယ်သုံးလုံးတွေပေါက်လိုက်မယ်နော်အဲဒိုင်းနေဆိုရင်လည်းများများစားရမယ်ထိုးသားနေဆိုရင်လည်းများများပေါက်မယ်ဟာရှုပ်ချက်တွေခတ်ကုန်ပြီနော်ဆိုတော့လုံးမရှိတဲ့သူတွေအဲ့လိုလောင်းကစားမလုပ်တဲ့သူတွေဆိုလို့ရှိရင်လည်းပတ်စံနေရလာလိမ့်မယ်ဟိုလူကမုံပိုးပေးဒီလူကမုံပိုးပေးဝန်ထမ်းဆိုရင်လည်းဟာအထက်လူကြီးကသဘောကျလို့မုံပိုးပေးတာမျိုးတွေဒါမျိုးတွေကြုံရနိုင်တယ်နော်မယုံမရှိနဲ့တကယ်လို့နော်ဆရာမတကယ်လို့တာလက်တွေ့ဆန်တဲ့ရေတရာတွေကိုပဲပြောပေးတာတကယ်စွမ်းမှဆရာမချပြတာအဲ့ဒါနဲ့ဒါလေးကတစ်သက်လုံးလုံးရမယ်ရေတရာပေါ့နော်နောက်တစ်ခါကျတော့ခုနကဆရာမဒီအကြောင်းစဝိုင်းလေးအကြောင်းပြောမယ်အရင်တော့ကတော့ဆီယမအပြောင်းစဝိုင်းနေဟိုနေရမှာတဲ့သူတွေဆိုရင်လည်းနေကိုဘူးတွေနဲ့ပို့ပေးတာအိတ်တောင်မအိမ်အောင်ည2နာရီ3နာရီအထိဟာအတော်ဆိုးနေပြီတော်ဆိုးနေပြီမပဲစီရ8လပိုင်းနဲ့မှ8000ဖြစ်နိုင်လားတဲ့ဆီယမကိုအဲ့ဒါမက်ဆန်ဂျာမှာဘီရင်တိတက်မေးလိုက်လေနော်အဲ့တော့ဇီအောင်ကောင်းစီဘူးလေအဲ့အခုပြောတဲ့ကာကြီးရပလက်ရေတရာပဲလို့မှတ်သွက်သွင်းနော်မယ်ရီသိန်းလိုက်လို့ကြည့်နော်အဲ့တော့ကောင်းသွားရဲ့အဆန်နေဝင်နေဆိုရင်ဆီယမရဲ့ဒီ live ကအဲဒီငွေဝင်လက်ရှင်သေးတဲ့ live ရဲ့ video အောက်ကလေးမှာ comment လေးလာရေးပေးနော် review လေးအဲ့တော့ဒီလက်ရှင်ငွေဝင်သေးတဲ့အဆောင်ပြန်အောင်ဆောင်းဝိုင်းလေး
Abang sewain liga. Tercah nanya mana le lulu ya rabo. Kau nanya cene, kau nanya mule ne cema lupa, no. Abang sewain ga. Lesuin, mui wenzi de, tibau si de, biasgari angzi de. Ayeria lese mati lusiin, life ye nama bian cilai no life ku share bro. Orang di abang sewain liu belu tunggu ale, pasai tema cetame. Dah apa mesti ngasih yang kita puno jawabi dah kan orang yang logi sih yang asal biar lihat kuba, aro pasal ini tema terdahme di mana pasal ini tema terdahme dalam video kuna orang alamio pasal ni popi me, muri we masi we neng muri le mie masi we we yang mana bing muri we mesti antara ni belum lom le no, aro muri we masi we neng muri mie masi so biro popi ba ni je pasal ini popi ba lesuin we si bare, apa aro biar bu bare. Tiada tulis orang tiada madeo dari ne popi wa. Orang itu khusyir, tercua tiada madeo lain mua yang lah, tercua di time tiro singgup tiro. Terus la tema apung lain sih. Orang solusian, hari kau si masih ni le, hari time tiro singgup tiro. Xiao ne luya, kau la tema sih ni tiada madeo kono di yang sewain ne pop lai kono, lai popo. Orang solo kau si ya cua tua tiada madeo kono bau me le bau ye luya, miam miam kau si lawe ma bebo la tu ma bebo no. Abang sewain itu khusyir boleh luya dah. Jadi lu lujan sama ya bapa nampak kau konsi, kau tanya, di kau mah lama lu ya bare. Asal om dia sahaja ibarat last roti, dia yang ni alih beli, jadi ni ya sahaja sama ya phone nampak ni, sama ya nama cetak ni, bapa macam bau sih, no? Sama ya phone nampak kau tanya kau konsi, kau tanya di kau mah, atau Sama siya apya yang sawai ngaro pu biro suan maare saadari paara la mo bu sema yin nemmen ne fong nemmen te taara. Pu biro suan ne papilu le ti la. Aba si men gere haa guwe sema si ma di saan liri guwe pe ni la di saan liri ya suan ne temmi ni lu pu suan na sema siya apya yang sawai ya kare piyo ra. Ro di apya yang sawai li ya re paa piyo re nyan na puin chen nyan na upo. Dini piyo zaga su zaga ri. Yizi piyo zaga ri piyo zi a shire su lu shen yin. Taliu jodoh alatnya makan itu apa itu, pio, apa bino? Soro, kau kain, kau popiare, pay awen, pay kau popiare, jamai itu ale kau ne, di bawah sewan ini, yang sewan terbaru, no? Lashui, nguwen zibare, adikang nguile, nye zibare. Aro tali ni le, malu yare, bawah sewan ini, no? Aro kuna lashui nguwen zire, yeri tali le, pio bibi soro, tadi si tali lupa, mesiru go, jizu atu jamare. Rau video lego, like lego, cengkung kambiro, cishu bini jare, aprita abang, kwenye dadami abang, jizu demare, sama ucide soin, apire soin, sama like lego, shabibano. Pichin no sanari le, mianzong tia wazi, ilu sumo gong tongbi like bare no.